1534年，这场中呀斗争的苦，打的那都那痛啊呀，这是黎明的。这张木兰的叫三年一年，满的黎明，有五个里皮亚伯一对，好家阿多，谁家占有？那金鸟的呀？ 谁家的车将有比的皮薄的，都讲车子过谁家占有，占有把力的。那来人呐，我讲占有说的讲嘛，爸爸，哎，你车子嘛，东都好比的把力，跟你零啊巧说的，东都过好过。 生产差吧的，越南把走吧，马哈嘎，把地下地下走，走呢。你马路表演的，新马哈嘎耶，这个地下地下呢，啥都走，是吧？哎，你走过。 新安南的新马干的巴路，这些乌州乌沙边的，一干怎么样？咱们胡拉提拉，没事干咱的乌拉兰的安巴的干活呢？这去哪里？你要说到没体面地的哈，谁家的铁路内山的没事干咱的没有？贵州道路。 那个南美人去的贵州江寨居嘛，这天都没到木家吧的，怎么贵州边的？因为咱包的，谁家的车？五元一个江寨六比六台，谁姑娘忘记？俺的路在那么崎岖的，到了喵喵喵喵。 贵州江寨的天都没得，起码秘密都念的，不如个忘记也没嘞。说到江的噶，谁家的车，没谁家咱家没有。哎，你谁家的车，不帮忙呢？俺把你的话，咱可谁都干哈不的？伊那车拉背苦的，牛把整个没有，牛把整个没得话，车的背苦啊，比话的多话。 一家门当你弟弟，偷走没体面面，没事干咱家没有。贵州江寨的人都没到目前的，起码的江寨的谁家的车呀？没体面面的人都呀，贵州江寨来要比，没体面都有的面都来，我没事可比了。俺别路的你呀，俺太你的，忘记不？ 一个门当你在脑壳，谁多个还不的，天里白苦一大朵沙，俺别路的你呀，俺听不到，谁家的车坐在江的刚刚，没听见几多个，一个都不是要这个标价的，白路小，俺今晚真都没办的，天啦，多的那呀，我苦里不当。 不晓得这个，万的先头皮呀，提拉么？听见几多的？多的那呀，那旁高木骨头阿罗嘛，没得几多一个骨里软坚硬，不讲双木阿地瓦真都对抗大呀的木家吧皮呀，先么听见几呀皮呀的，那旁高木骨头也一对。 这米老爷，那钱嘛，算是干多了，木家吧，晓得的。俺的路晓得，没听见几多个谁谁你的片，谁家的腿本是要吃过来看，两个俺的娃子东靠铁了，东西把为难。俺的路没听见几面谁谁你的片，来看哪个自己比了。 谁家的车啊？没听见几多有对面路是可比了，边多的，哎，你帮我把你这个，咱可谁多个不的？
Tiranam bhikkhuna jivadana vidaitava uthayatana Thiri bhikkhu abhivadaitava pekami Vajatinam gattava pekami Thakho thodho matinyamya Sisi nirachin bhinli yauche lakhano akhanai Siddho gahabati Siddhata thiri tiranam bhikkhuna matiji chetjado yahando I Ajivadanam vikhandaya jengonyatava tiyu Adhanam niyama uthaya tayu Thiri bhikkhu abhivadaitava matinya jinyar yodhe nyano shikho jiro Vajatinam gattava Ayu ati mu piu piro pakami phetwange ji Dalong ma mapo yabu ti Tabawa nirav ti sa Atta gambira Dhamma gambira Di pali doye nene jengo dhamma gambira ko Apule ma babu alule ma si Pīra mā tīyok bāhu tākho tīrā bhikkhu tātārā tīyā isi yena yena sita tākha pati tākho kūlāṁ te nūpātīṁ kamindu Thu nāo te matīnyā jīpṣitā mūjāre yāhāntā rūvā Thu nīn lūmyā mūtā yākro akhānā Tāpītīṁ nāmyā jīnsīṁ vayyōṁ Swagam vidha kāla siddha tathīya na chanshīya jvāra mūjāre Upātenga mītavā dīnyate ādhani nīti dhendu Jvāra mūjāji ra atim khintāre niyāma matīnya jīnyā thayne ra mūjāji Līya dhīpē Matīnya jīnyā ālum saunīre akājāra atākho thūdhu matīnya jīnyā ตะนี้ตะญุไถมิรอกากาลนัยสิตโตกาปฏิสิตตะทิติเทรีเบกุมะทีจิเจตโตมุจาระยะหังโตโตโกปณีเตนะมอมยะโตตัปปิปายาเตนะลောက်ลินเลยะซาลุเลยะปาตะโบอติตะโบติปายาโตลောက်ลุเลยะ Sālū lē yāre, āśnū mōm yāte tōpāne yōdō, nūganā zvāṁsīn tāhātā mīmī lēpsīn, nāntābī tī yāngyē sēvī tāmbāvārī tī lēkāyū, tāmyē tī tāng āngyū zūgēvī, sētātā tī kūrāng tāhātī kā, tākī sāmyā, tūmatī mīyā jīmyāgu, Asum mom yate tappi bāyātā lu kore tōpān nūganā zhōngshēn. Jūī mūī sūtāne. Atākho tērā bhikkhu bhautā vīno onītā pātā bānīno uthāyātana pakamintu. Atākho tū nāvākānai tērā bhikkhu machīmya jīroti bhautā vīno. Swansa jīgong yāgā onītā pātā bāni no tabaimā Atli pēśyā ato leto shījā gongi chīvē Ādana niyāma uthāyā thāyē bhagamintu pēchvāro mūjā gongi Jāngjāngjā Nūgana swan pūmē pīrā jāngjāngjā Eri achīmā siddhā tathīyē dabē miyāgā Dīngādhā dīgu nūgana zvāṁ kātte achīne dābhyāyne bē tūrūyē Sāyāpṣitē sītā tathīgu lēbē śūkva jīnyā Sīcchō bīrā nūgana zvāṁ tē bīrā jūī Dīngādhā dīne dābhyāyne Dīngādhā dī nūgana zvāṁ pūmī bīrā sītā tathī lēbē nūgana zvāṁ sābībī Dīngādhā dī lēbē Nūgana zvāṁ pūmē jīlū niyāgā tāpī jāngdāk jvāde akā Siddhā bī kō gāhā bādī siddhā tathī lēbē Vedakāṁ vajtē zētātī Tavē rū jāne ūsāmyāgu ālōṁ sūnjē sūtāṁ Bīkāṁ tūsāṁ lācārā lū Vodavā pyo sūkī rā tērē bhikkhu
မထေရမြတ်ကြီးဖြစ်တော်မူကြတဲ့ယဟန်တို့ကိုပိဋိတော်ပိဋိတော်နောက်မှနောက်မှအနုပန္ဒီအစဉ်တစိုက်လိုက်ခဲ့လေပြီစိတ်တတိစဉ်းစားဩအိမ်မဆိုလို့ရှိရဲ့တတိကတော်ကြီးကကျန်နာကိုသိလျော်တယ်လို့ရှိမှအခုတော့ဒီလူကနာဆွန်ပြူပွဲကသူရဲ့နှချမ်းပါဆိုတော့တတိကတော်ကြီးမပါတော့ငါချက်ပြည့်တရားတဲ့ငါပါမမပြောလို့ရှိရင်တနေ့မှကြံတဲ့လူကနာဆွန်တွေကိုစီမံဝတ်မှာမဟုတ်ဘူးအချင်းကြီးအလကားပဲပြည့်စည်ကုန်နိုင်မယ်ဒီတော့သူတို့အလိုရှိတယ်လို့စီမံနေအောင်ဒေသကံဝိတ္တိစေထဒီနေ့အချင်းတို့ဒေသကံကြံတဲ့လူကနာဆွန်ကိုဝိတ္တိစေထစွန်ကျဲပေးကံလှူဒန်းစားသုံးလိုက်ကြတော့ပေးကံပြီးတော့မောင်တို့အားလုံးကောင်းအောင်စားလိုက်ကြအဲဒီလိုပြောဆိုပြီးတော့သူ့ကိုယ်တိုင်ကတော့မထေကြီးများရဲ့နောက်ကဘဝခြေတတ်ထက်ကြမကွာလိုက်ပြီးတော့လာကျောင်းတိုင်နဲ့နှချံတော်တော်ဝေဘုံရတယ်ဒေနာခောပနာသမယေနဩနံဟောတိကုထီတံဒေနာခောပနာသမယေနထိုအချိန်၌ဩနံပူပြင်းသည်ကုထီတံကြက်ကြက်ဆူသည်ဟောတိဖြစ်၏အပေါ်ကလည်းညီကကြက်ကြက်ဘူးတဲ့အောက်ကလည်းပဲသင်းမြီဆိုတော့အပေါ်ဘူးအောက်ဘူးနဲ့အပူနှစ်ခုရိုက်ပြီးတော့ကြိုက်ကြိုက်ကိုပူးနေတာပဲဒေပိသေးရာတန်လီယမာနိနမင်းကြီးကာယေနာကိသံတိယထာတံဘောဇနံဗုဒ္ဓဝိနောဘောဇနံဗုဒ္ဓဝိနောထမင်းစာပြိစသူတို့သည်ကိသံတိယထာတုံတုံခိုက်ခိုက်သွားကြကုန်တဲ့တို့တေပိသေးရာထိုမတိမြတ်တို့လည်းပဲအပေါ်ဘူးအောက်ဘူးအကူနှစ်ခုနှိမ့်ဆက်တဲ့အတွက်သံဝေလိယမာနိနာကာယေနသွတ်ဆုပ်သောကိုဖြင့်ကဲ့သို့ဂိသံတိသွားတော်မူကြကုန်၏ဓမိစာပြိစာလူသည်တုံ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 နဲ့သွားတယ်ဒီမတိမြကြီးများလည်းပဲပင်ပန်းတော့အထက်ကဘူးအောက်ကဘူးဒီအပူတဲမှာယဟန်အိန္ဒြေတည်ငြိမ်စွာနဲ့မသွားနိုင်ဘူးတကယ်လို့ရှိတူနောက်ဆုံးအဲ့ဒီလိုဖြည့်ပြီးတော့တုံတုံခက်ခက်ပင်ပန်းကြီးစွာသွားရအဲ့ဒီသင်္သာပေါင်းမြောက်များစွာထဲမှာဒေနာခောပနာသမေနာထိုသို့မတိမြပင်ပန်းစွာသွားရသောအခါကာလ၌ဒသမိန်ဘိက္ခုတံဃေထိုယဟန်သံဃာတဲ၌အာယသမမဟာကောအရှင်မဟာကတိသဗ္ဗနဝကောအလုံးစုံတို့အောင်အငယ်ဆုံးကိုတော်သည်ဟောတိဖြစ်၏ဒီသင်္ဃာတွေထဲမှာအရှင်မဟာကဆိုတဲ့ယဟန်တာကိုတော်မြတ်ဟာတဲ့အလုံးတဲ့အငယ်ဆုံးဖြစ်အထာကောအာယသမမဟာကောအာယသမံတံထေရံဣတရောစာသူတို့သင်္ကာတွေနေပူကျဲကျဲသဲမြေထဲမှာဆင်းရဲစွာကြွသွားတော်မူကြရတဲ့အခါအရှင်မဟာကကအိုးသင်္ကာတွေပင်မလာချမ်းသာအောင်ငါလို့အုံးပါပဲငါကအငယ်ဆုံးဆိုတော့တန်ခါထီကြီးကိုပန်တဲ့အဲ့ဒီလိုပန်တဲ့အတွက်အရှင်ထေရတန်ခါမထီကြီးကိုဟောဒီလိုလျှောက်တယ်သာဓုခွတဗန္တိထေရတိတကောသာဝတောဝါယေယအဘတံတိလာဘောသာအတ္တဒေဝောသာထောဧကမေကံဖုတာယေယတိဗန္တိထေရအရှင်ထေရမြညသံဃမထေကြီးဖေဟာတိတကောသာဝတောဝါယေယဒီဤကလေးလေတိုက်မှတိုက်ပါမူကအဘတံတိလာဘောဇာအတ္တတိန်တိုက်တွေကလည်းပဲမိုးအုံ၍နေပါမူကဒေဝောသာဧကမေကံဖုတာယေယမိုးပေါက်ကလည်းပဲတပေါက်တပေါက်ကောင်းကင်ကနေပြီးတော့တကယ်ပလဲ
ဇာတိညာချလိုက်တယ်လို့သိပြီးတော့ကြွားရင်လည်းသင်္ဃာတွေပြန်မှန်းသွားမှာမိုးကလည်းပဲတပေါက်တပေါက်ရွာသွန်းပါမူပါတာသူခေါ်ကောင်းသည်အတ္တဖြစ်ရသည်မဟုတ်ပါလားဖေဟာတန်ခမထေရကြီးဖြစ်တဲ့အရှင်သေးရတန်ခမထေရကြီးကိုအရှင်မဟာကဆိုတဲ့သင်္ကနောအငယ်ဆုံးကိုတော်လေးရရှောက်အဲ့ဒီတော့တန်ခမထေရကြီးအရှင်သေးရကဗာပြအမိန့်ရှိသာဓုခုတ္တအာဟုသောမဟာကယံသီတကောသဝါတော်ဝါယေယအပတံပိလာဘောသအတ္တဒေဝောသဧကမေကံဖုတာယေယတိအာဟုသောမဟာကငါရှင်မဟာကသီတကောသဝါတော်ဤမြတဲ့လေလည်းပဲယံဝါယေယအတင်အကျင်တိုက်ခညာအအဘတံပိလာဘောဇမိုးအုံဒီလီယံအတ္တအကျင်ဖြစ်လေညာဒေဝောဇမိုးဒီလီဧကမေကံတပေါက်တပေါက်ဖုသာရေယကြာဒီဖြစ်ညာသာဓုခောယံဖုသာရေယအကျင်ကြာဒီဖြစ်ညာဧတံဤသို့လေဧကလေတိုက်လို့မိုးအုံတို့မူတပေါက်နှစ်ပေါက်သာကြခြင်းသည်သာဓုခောဧကံကောင်းသည်အတ္တဖြစ်လေရ၏ကုန်းတာပေါ့ငါရှင်မဟာကတဲ့ဒီဧကလေးလေးတိုက်မယ်မူတိန်ကလေးကလည်းပဲမူအုပ်နေမယ်မူပေါက်ကလေးကလည်းပဲသဲသဲမဟုတ်ဖက်သွားကောင်းယုံတပေါက်တပေါက်အဲ့ဒီလိုရွာမယ်ဆိုရင်ကုန်းတာပေါ့ငါရှင်အဲ့ဒီတော့မှအရှင်မဟာကတကူပြာကြီးဟာသူပြပရိကာနဲ့အဋ္ဌာနဲ့ဇာကသုံးတာပရိကံအဋ္ဌံဆိုတဲ့ဒီနေရာမှာပရိကမ္မဆိုတာကဒီတကူပြာကြီးဟာလုပ်တဲ့နေရာမှာအပိုင်းနှစ်ပိုင်းရှိဒီပါရကဇံအဋ္ဌံတကူပါရကဇံအဋ္ဌံနဲ့တဖန်ပါရကသတုထကြတုံအဘိညာဟောဒီပထမပါရကဇံဝန်စားရယူပါဝဆရအခုတော့ယဟန္တာဆိုတော့သတုကနိကရိယာသတုထဇံကိုဝန်စားရအခုဒီအရှင်မဟာကဖြစ်ချင်တာပါလေအရှင်မဟာကဖြစ်ချင်တာကလေအင်းလေးလည်းတိုက်ခြင်းနဲ့ပြီးတော့တိမ်တိုက်ကလည်းပဲမိုးအုပ်ကြခြင်းမိုးပေါက်ကလေးလည်းတပေါက်ချင်းတပေါက်ချင်းကြလေခြင်းပြီးတော့လုံငန်း၃ခုရှိအဲ့ဒီလုံငန်း၃ခုအတွက်ဥပမာလေအင်းလေးတိုက်ခြင်းတော့ဝါယောကတိနာပါရကဇံဝန်စာဟင်းတခါမိုးအုပ်စေခြင်းတော့ညို့ညို့မှိုင်းမှိုင်းနဲ့နီလကတိနာဇံဝန်စာယူတီပါရကဇံဟင်းတခါမိုးပေါက်ကလေးတပေါက်ချီတပေါက်စီရွာသွန်းစေခြင်းတော့အာဘောကတိနာဇံအခြေခံပြီးတော့ပါရကအနေနဲ့ဝန်စာသုံးမျိုးလောက်ပါရကဇံဝန်စာရအဲ့ဒီပါရကဇံဆိုတာဘုန်းကြီးတို့ဒီသာသနာကပြောလို့ရှိရင်ပေါ့ဘဝဘဝဘဝကသရဏဘဝကုပိစေရပင်စံမနောဒွာရာဝဇံတိခပညာပုဂ္ဂိုလ်မို့လို့ဥပစာအနုလုံကိုတရဘူးဒီလိုစိတ်အစဉ်တွေဖြစ်လာပြီးတဲ့နောက်မှာယူပါဝစရကရိယာသတုထဇံဇောတိအကျဉ်းများစွာဖြစ်။အင်းလေအင်းလေးတိုက်ချင်းတဲ့အတွက်ဝါယောကတိုင်းအာယုံပြု၏ယူပါဝဆရဇံသောအကျဉ်းများစွာဖြစ်ပြီးအဲ့ဒီကထပြီးတခါမိုးအုံမြင်တော့နီလကတိုင်းအာယုံပြုပြီးတော့ဗာရကဇံဟင်းတခါမိုးပေါက်ကလေးတပေါက်တပေါက်ရွာသွန်းမြင်တော့အာဘောကတိုင်းအာယုံပြုပြီးတော့ဗာရကဇံအဲ့ဒီလိုဝင်စား
အဲ့ဒီလိုဝင်စားလဲပြီးရောအဋ္ဌံသူသတ်တည်တဲ့အတိုင်းသူအလိုရှိတဲ့အတိုင်းဒီတကောစဝါတော်ဝါယတုဒီအင်္ဂလိလေတိုက်ပါစေသာပြီးတော့အဘတံပီလာဘောစဟောတုမူအုံမှုလဲဖြစ်ပါစေသာအဋ္ဌံတမျိုး ဒေဝသာဧကမေကံဖုသာယတုမူလေတပောင်းချင်းတပောင်းချင်းရွာပါစေသာအဲ့ဒါကြတော့မဟာကရိယာစိတ်ကာမဝဆရဒီမနောဒွါရဝီထိအဋ္ဌံဝီထိသုံးမျိုးကြပြီးတော့ဒိဋ္ဌံတော်မူကအဲ့ဒီလိုဒိဋ္ဌံပြီးတဲ့နောက်မှာတဖန်ပါရကနောက်တဖန်အဘိမြင်ရဲ့အခြေပါဒဖြစ်သော ယူပါဝသနသတုဋ္ဌဇံတခါပြန်ဝင်စားအဲဒီပါရကဇံကထပြီးတဲ့နောက်မှာသတုဋ္ဌမြောက်မှာအဘိညာဝီထီဆိုတာကြဖြစ်ဒီအရှင်မဟာကရဲ့တန်တံဘောဝင်ကသရဏဘောဝင်ကုပိစေရာမနောဒွါရဝေဇံဥပ္ပဇာနုလောကုသရဘူးအဘိညာဇောတကြိမ်အဘိညာဇောနဲ့တကြိမ်စောပြီးတော့ဘဝင်ကြသွား အဘိညာဇောလည်းပဲဖြစ်လိုက်တယ်ယောသူဒိဋ္ဌံထားတဲ့အတိုင်းလေအီးလေးရလည်းပဲလေပြည်လေးရှင်အရှင်မဟာကတ္တပါတော်ကတရုပ်ဖော်ထားတာကအထာခေါ်ထောခန္ဓာအာယသမမဟာကောအရှင်မဟာကယဟန္တာမထေရရထာအကျဉ်းချင်းဖြင့်တကောဖန်ဆင်းသည်ရှိတော်ဒီတကောဇဝါတော်ဝါယီလေအီးလေးလည်းပဲတင်းငင်းတိုက်ခတ်၏ အဘသံပိလာဘောဇာအာတိမိုးလေဥ္ဤဒေဝသာဧကမေကံဖုသာယိမိုးလေတပေါက်တပေါက်ရွာသွန်းဤတထာရူပံထိုးသို့သဘောရှိသောဣဒာတိသင်္ခါရံတကုအစီရင်ကိုအဘိသင်္ခရိစီရင်တော်မူခဲ့လေပြီကိုညာကပြောသလိုအဘိညာဇောလေတကြိမ်စောသည်နှင့်တပြိုင်နှင့် ဒီအီးလေးကညင်းညင်းတိုက်လို့ကိုတော့တယ်။ကောင်းမြင်တာလည်းပဲတိမ့်တိုက်ကြီးကမိုးအုပ်ပေးတယ်။မိုးပေါက်ကလည်းပဲအသေးကြီးမဟုတ်ဘူးသွားကောင်းရင်တပေါက်ချင်းတပေါက်ချင်းကြ။နောက်ကပါတဲ့စိတ်ဓာတ်တစ်ထည့်ကစဉ်းစားယောခောယံဘိက္ခုဣမသမိန်ဘိက္ခုတံဃေသဗ္ဗနဝကော ယောခောယံဣမသမိန်ဘိက္ခုတံဃေသဗ္ဗနဝကောတတယံဧဝရူပောဣဒံနုဘာဝောဣမသမိန်ဘိက္ခုတံဃေဣယဟံသန္တာ၌ယောခောအယံဘိက္ခုအကျင်မဟာကဆိုတဲ့ယဟံသည်သဗ္ဗနဝကောအလုံးစုံတို့အောက်တည်အငယ်ဆုံးဖြစ်တော်မူ၏။ အယံဣဒ္ဓနုဘာဝောဣတကုအာနုဘောတိတသထိုတည်းအငယ်ဆုံးဖြစ်တဲ့အရှင်မဟာကဣဣဒ္ဓနုဘာဝောတကုအာနုဘောတကလို့စိတ်ထဲအောမေဒီကြီးညိုလိုက်လာတဲ့အင်းဤဖြင့်သင်္ကာတော်သည်ဒီမပင်မပချမ်းချမ်းသာသာလာကြလို့အယံကြောင်းတိုက်ဝရောက်။ အရှင်မဟာကအရှင်သေးရသံဃမထေရကြီးကိုဤကဲ့သို့လျှောက်ထားတယ်အလမေတ္တာဝတ္တဗန္တိသေးရဗန္တိသေးရသေးရမိညာဦးသံဃမထေရကြီးဖေယအစ္စဝတ္တဤမြဖြင့်ဝါတလောက်ဆိုရင်အလံတော်လောက်ဗလားဖေယအဲ့ဒီတော့သံဃထေရကြီး အရှင်သေးရသံဃမထေရကြီးကဘာပြန်ပြောတယ်လဲအလမေတ္တာဝတ္တာအာဟုသောမဟာကကတ္တမေတ္တာဝတ္တာအာဟုသောမဟာကပူဇိတမေတ္တာဝတ္တာအာဟုသောမဟာကအာဟုသောမဟာကနတ်ရှင်မဟာကဣတဝတ္တာဤမြဖြင့်ဝါဤမြလောက်ဆိုရင်အလံသင်လျော်လျောက်ပတ်လှပါပြီအာဟုသောမဟာကနတ်ရှင်မဟာကဣတဝတ္တာဤမြလောက်ဖြင့်ဝါဤမြလောက်ဆိုရင် ကတံပြုအပ်ပါလေကြီးပူဇိတံသင်္ကာတော်အာလေသာကိုရောပူတော်အပ်ပါလေကြီးလို့မထေရကြီးကလည်းကျင့်တတ်တဲ့စကားသုံးခုပြောကျောင်းတိုက်ကြီးရောက်တော့ပါလို့ကြအထာခေါ်ထိုးသူအယံတို့ရောက်သောအခါ၌ထေရဘိက္ခု
မတိတိဖြစ်တော်မူကြတဲ့ယဟန်တို့သည်ယတ္ထာဝိဟာရံအကျဉ်အကျဉ်မိမိတို့ဆံရအကြောင်းတို့အာဂမန်တို့ကြွတော်မူကြကုန်မည်အာယသမအသမဟာကောအရှင်မဟာကမတိလည်းပဲသကံဝိဟာရံမိမိကြောင်းတိုက်တို့မိမိကြောင်းတို့အာဂမသိကြွလေပြီကြောင်းတိုက်ချက်ရောက်တော့မတိကြီးတွေဟာကိုကြီးကိုမကိုကြောင်းသွားတယ်အရှင်မဟာကလည်းပဲမိမိရဲ့ကြောင့်သွားအရှင်မဟာကမိမိကြောင့်သွားတော့စိတ်တတိကကြောင့်ကကအထာကောထို့သို့အရှင်မဟာကမိမိကြောင့်ကြွသောအခါ၌စိတ်တော်ကဟပတိအရှင်စိတ်စိတ်တော်ကဟပတိစိတ်တတိဆိုတဲ့ကြောင့်တကားသည်ယေနအာယတမမဟာကောအကျဉ်ကြောင့်၌အရှင်မဟာကရှိတိညာထိုအရှင်မဟာကရှိတဲ့အကြောင်းကိုဥပါဂမိသွားရောက်လေပြီအရှင်မဟာကတည်င်းသုံးတဲ့အကြောင်းကျောင်းတကစိတ်တတိထောက်လျှောက်လိုက်တာဥပါသင်္ကမိတဝါသွားရောက်ပြီးအာယတမန္တမဟာကံအရှင်မဟာကကိုဘယ်နဲ့ပြောသာဓုမေဗန္တိအေယောမဟာကောဥတ္တရိမနုဿဓမ္မံဣတိပါတိဟာရိယံဓတေတုဗန္တိရှင်ဘုရားအေယောမဟာကောအရှင်မဟာကတိမေတ္တိတော်အားဥတ္တရိမနုဿဓမ္မံလူတို့ဤကုသိုလ်ကမ္မပဋ္ဌတရား၁၀ပါးတည်းလွန်မြတ်သောဣတိပါတိဟာရိယံတကုပြတိဟာကိုဓတေတုပြတော်မူစေခြင်းပါသဖြင့်အရှင်ဘုရားအရှင်မဟာကဣတိရှင်ကိုယ်တော်မြတ်သည်တပည့်တော်အားဥတ္တရိမနုဿဓမ္မမျိုးဖြစ်တဲ့တကောပြာတိဟာပြတော်မူစေခြင်းပါသဖြင့်ဟိုတရားနာပရိသအနေနဲ့ဘယ်နဲ့လဲအရှင်ပိန်တော်လာဘာရဒွါဇစံတကုသဘိတ်ကိုယူတုံးကမြတ်စွာဘုရားကတကောပြာတိဟာမပြရပြရင်အပတ်သိစေသိခဖို့ပြင်းညာအလားတကူမပြကောင်းဘူးဒီအတိပဲတက်နေပါလားအခုတော့စိတ်ကြဆိုတဲ့ကြောင်းကြတာတထေးကတကူပြတယ်အခုအရှင်မဟာကတိတကူပြတယ်လမ်းတလျှောက်သူရဲ့တကူအဲ့ဒီလိုယုံပါတန်တရာဖြစ်ဖွယ်ရှိမြတ်စွာဘုရားကဒီတကူမပြရဘူးဆိုတာဝိကုတ်ပနိတိဝိကုပနိတိဆိုတာအဋ္ဌိရှင်ရဲ့ပင်ကိုရုပ်ပြောက်ပြီးတော့ဂလုံးယုတ်ကြီးငကားယုတ်ကြီးစသည်အသွန်တစ်မျိုးအဋ္ဌိရှင်ရဲ့တကူရုပ်ပြောက်သွားပြီးတော့အသွန်တစ်မျိုးသွားတာမျိုးဒီအဋ္ဌိမျိုးမပြတာဘူးပြောတကူရှင်ကိုယ်တိုင်ကပင်ကိုအနေနဲ့ရှိပြီးတော့ကြံ့ဒီအဋ္ဌိယုတ်အမျိုးမျိုးဖန်ဆင်းခြင်းကိုတော့ဒါအဋ္ဌာနိတိအဲ့ဒီအဋ္ဌာနိတိမျိုးတော့ပြကောင်းပြကွတ်ပြုတ်အဲ့ဒါကြောင့်အခုအရှင်မဟာကပြတာအဋ္ဌာနိတိသူလည်းထင်ရှားရှိအခုစိတ်တတိကလည်းပဲအစတဲ့အဋ္ဌာနိတိတကောပြာတိဟာပြတော်မူပါလို့တောင်းပန်လျောက်ထားတော့အရှင်မဟာကကဘာအမိန့်ရှိတယ်လေဒေနာယိတုံကပတိအာလိန်တိဥဒ္ဒရာသင်္ကံပညာပိတဝါတိနာကလာပံဩကာသေဟိဂါပတိကြောင့်တကားကြီးတိနတ်ဟိသို့တပြိကဝါထို့သို့တကူပြတိဟာပြစီခြင်းတပဆိုလင်တွင်တင်သည်အာလိန်တိကြောင့်ရတကပကျောင်းအဝံဝ၌ဥဒ္ဒရာသင်္ကံအပေါ်ယုံစလျာတပတ်ကိုပညာပိတဝါခင်းထား၍တိနာကလာပံမြထုံမျက်စိကိုဩကာသေဟိအဲဒီအဝတ်ပေါ်ကဖြန့်ခင်းလိုက်ပါအဲ့လိုအမိတ်ရှိအရှင်မဟာကဟာဒကာကြီးတကူပြတဲ့ဟာကြည့်ခြင်းရင်ဟောဒီအပေါ့ဝအဝန္ဒအဲ့ဒီနာမှာဒကာကြီးပါတဲ့ဟုတ်လားအပေါ်ယုံစလျာတပက်ကလေးခင်းလာအဲ့ဒီအပေါ်ကမှမျက်စိတစ်ခုကိုပေါ့ဖြန့်ခင်းလိုက်ပါဧဝံဗန္တိကောင်းပါပြီအရှင်ဖေဟာလို့စိတ်တတိသည်အရှင်မကမိန်ကြားချက်ကိုဝန်ခံပြီးတော့အဲ့ဒီတကပအဝဝမှာသူ့ပါတဲ့
အပေါ်ယုံလောဘတပက်တလျားတပက်ကလေးခင်းအဲ့ဒီအပေါ်မှာမှမျက်ထုံးကလေးကိုဖြတ်ပြီးတော့ပေးလိုက်ပြီးပြီစိတ်တတိလှုပ်ဆောင်ဝယ်ကိစ္စပြီးတော့အထာဂောတုကံအာရသမမဟာကောအရှင်မဟာကတိဝိဟာရံပဝုသိတောဝါကြောင်းတဲ့ကိုဝင်ရောစိတ်တတိကဒီတကပေါက်ပြင်သက်ကခွေးလောက်ကနေဝိဟာရံပဝုသိတောဝါကြောင်းတဲ့ကိုဝင်၍ဧကလသူစီကံဓတဝတကသိမင်းတို့များချပြီးတကားလယထာအကျဉ်းသူတကူပြတိဟာဖန်ဆင်းလက်ပြီးရှိတော်ဒါလိစိတ်ကလေးနာသသောဘောက်က၎င်းဧကလံတရိကာယသတကရွဲ့ကြာဖြင့်၎င်းဝါတကရွဲ့ကြာမှ၎င်းဣစီမီအလျံသည်နိကမိတဝါထွက်၍တိနာကလာပံမျက်စီကိုဇာပေတိအကျွမ်းလောင်၏ဩတရာသင်္ကံအပေါ်ယုံစလျာတပက်ကိုနဇာပေတိမလောင်တထာရူပံသူတို့သဘောရှိတဲ့အိတ်ဓာပိသင်္ခါရတကုစီရင်မှုကောအဘိသင်္ခရိစီရင်မည်အရှင်မဟာကကြောင်းတဲ့ဝံတိသောကတိနဇံကိုအခြေခံဝင်စားဝင်စားပြီးမှငါဟောဒီကြောင်းတဲ့ကနေပြီးတော့ဘရိုးလင်းနဲ့ထိုးလိုက်တယ်လို့မိဟာတဲ့တော့ပေါက်ကလေးကဟူထွက်တကားကြားကနေပြီးတော့ဟူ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 နဲ့မိတွေထွက်ထွက်ပြီးတဲ့ကံကအပေါ်ရံကမြက်ကိုသာလောင်ပါစေအောက်ကခင်းထားတဲ့သလျားတစ်ပက်မလောင်ပါစေနဲ့အဋ္ဌိဌံကအဲ့ဒီတိုင်ဒိဋ္ဌံအဲ့ဒီလိုဒိဋ္ဌံပြီးမှတဖန်အပိညာရဲ့အခြေပါဒကဖြစ်တဲ့တိသောကတိနာယူပါဝဆရသတုထဇံဝန်စာအေဒီဇဏထအဘိဉ္စဝီထိကြလို့အဘိဉ္စဇောလေတချိန်စောလိုက်ကြရောကုရောဒိဋ္ဌံထားတဲ့အတိုင်းသို့ပောက်ကနေပြီးမိဟာပူနဲ့ထွက်လာဘင်းတကရွတ်ချားကနေမိတွေဟူဟူဟူနဲ့ထွက်အပေါ်ရံကမြက်တင်လောင်သွားတယ်စိတ်တတိရဲ့အလောဘတပက်အောက်ကခင်းထားတဲ့လောဘတပက်မီးမလောင်ဘူး။ဒါကလည်းမီးလည်းငင်းသွားရောဒီဒီမြက်တွေလည်းလောင်ပြီ။ဟမ်ဒီတော့မှစိတ်ဓာတ်တစ်သေးကအထာကောထူသူအေဒီကိစ္စပြီးသောအခါ၌စိတ်တော်ကံပတိစိတ်ဓာတ်တစ်သေးသည်ကြောင့်ကစိတ်ဓာတ်တစ်သေးသည်ဩတရာသင်္ကန်းသူခင်းထားတဲ့အပေါ်ယုံလောဘတပက်ကိုပဖို့တတော်ခါ၍တန်ဝိတ်ကိုထိတ်ကြံသွားတာပဲတဲ့လောဘဟာတဇာတော်မွေးညင်းရွှံပြကျက်သိမ့်နေဖြတ်မြန်ထပြီးတော့ဧကမံတံသင်လျောပတ်တဲ့အရ၌အထာတိယက်တီလေးပြီးသူကြည့်နေတော့တကယ်အပေါ်ယံကမြက်တင်ပြီးလောင်သွားအောက်ကခင်းထားတဲ့တပက်မီးမလောင်မလောင်တော့မှတပက်ကလေးယူခါပြီးတော့တခါလေထိတ်လန့်တုံ့ဝှက်ကျသိမ့်နေထပြီးတော့တဏှာကအပြစ်လွတ်တဲ့နေရာကရပြီးလက်အုပ်ချီးနေချာအဲ့ဒီတော့မှအရှင်မဟာကကတကားပေါက်ဖွင့်ပြီးကြောင်းတဲ့ကထွက်အဒါကောထောကနဲ့အာယသမမဟာကောအရှင်မဟာကဒီဝိဟာရနိခမိတဝါကြောင်းတဲ့ကထွက်လာပြီးတော့ကဟာပတိကြောင့်တကားသတိကြီးဣတဝတဤမြလောက်ဖြင့်ဘွာဤမြလောက်ဆိုရင်အလံသစ်လျောတော်လောက်ပလားကဲကြောင့်တကားကြီးဒီလောက်ဆိုတော်ပလားကြောင့်တကားစိတ်တတိကအလမေတ္တာဝတာဗန္တိမဟာကကတ္တမေတ္တာဝတာဗန္တိမဟာကပူဇိတာမေတ္တာဝတာဗန္တိမဟာကအရှင်မဟာကဘုရားဒီလောက်ဆိုရင်တော်ပါပြီဖေရဒါလောက်ဆိုရင်အရှင်ကိစ္စပြုတ်ပြီးပါပြီဖေဟာဒါလောက်ဆိုရင်အရှင်ဖေဟာဒီသာသနာတော်ကိုပူဇော်အပ်ပြီးပါပြီဖေဟာအဘိဓမ္မတုပန္တိအာယသမမဟာကောမစ္စိကာတန္တိရမဏီယ
ံဘာတကဝနံဗန္ဒီအရှင်ဖရာအေယောမဟာကောအရှင်မဟာကတိမစ္စည်းကတန်တိမစ္စည်းကသန္တာမျိုး၌အဘိရမတုမွေလျောနှစ်ချိုက်ပြောပိုက်တော်မူပါစေတည်းမစ္စည်းကသန္တာမျိုးမှာမွေလျောပြောပိုက်တော်မူစေခြင်းပါသောဖရာအံဘာတကဝနံဝိချူပင်တော်ရှိတဲ့ဝိချူကြောင့်တကြည်သေးရမဏီယံမွေလျောပွဲရှိလာပါသောဖရာအဟံဧယတမဟာကတဥဒ္ဓကံကရိသမိစီဝရပင်ဒပါဒဒိနာသနာကြီးလာနာပစ္စယဘေသစ္စာပရိခါရဏံတပြည့်တော်ဟာအရှင်မဟာကအဲ့အတွက်သင်္ကန်းတွေသွားတွေကြောင်းတွေရှိဆိုတဲ့ပစ္စည်းလေးပါကြောက်ရစိုက်မှုပြုပါမဖျားလို့လျှောက်လိမ္မာရင်ကျေးတဲ့တထေးပေါ့လေကြောင်းတယ်လားဒီတော့အရှင်မဟာကကဘာပြန်မင်းရှိတယ်လဲကလျာဏဝုစတိကဟပတိကဟပတိကြောင့်တကားသတိကြီးကလျာဏကောင်းသောစကားကိုဝုစတိဆိုအပ်ပါ၏။ဩကြောင့်တကားကြီးပြောတဲ့စကားအကောင်းသာပဲကောင်းပါဒါပဲနိမေတော့ဝမကံအဲ့ဒါတော့ပဲအမိတ်ရှိပြီးတော့ထုံးမှနောက်အရှင်မဟာကဒီမစ္စိကတန္တမြို့မှနောက်တဖန်ပြန်မလာတော့ဖဲခြင်းဖြင့်ဖဲသွားတယ်ဒါဟိုယဟန္တာဆိုတော့ဒီအာသဘောကုန်ခန့်နဲ့ယဟန္တာဆိုတော့ဒီပစ္စည်းလေးပါးဒီဘလောက်ပဲပြည့်စုံပြည့်စုံအဲ့ဒါမငှဲ့တော့သူသာသနာပြုတဲ့နေရာပဲကြွသွားတော့ဒါကိုအထာခေါ်အသမမကောပစ္စည်းမရှိကတန်တံမှာပက္ကမိယံမရှိကတန်တံမှာပက္ကမိတထာပက္ကံတော်ဝအဟောတိနာပုဏ္ဏပစ္စာပစ္စည်းလို့ပါဠိတော်မှာအရှင်အနန္ဒာတို့ကဒီသုတ်တံတစ်ခုသိမှဒါသတုဋ္ဌသုတ်စိတ်တံယုတ်ကမဟာကပါတိဟာရိယသုတ်လို့ငါပထမကာမသူသုတ်ဒီစိတ်တတိကိုပဲအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့သုတ်သာသနာမှာစိတ်တတိကသာသနာနဲ့ဘလောက်ရင်းနှီးတယ်ဆိုတာပေါ့ဒီဒီသုတ်တန်นี่จ้างน่ะยามาโพธิญาญามี5กุญญ์ဖြစ်တဲ့กามဘူသုံးအရှင်အာနန္ဒာအရှင်မဟာကတ္တပါတို့ကတရားဥစ္စာပြီးတဲ့ဧကံသမယံအာယတမကာမဘူမစ္စိကသန္တိဝိဟရတိအံဘာတကဝနေတချိန်ကအရှင်ကာမဘူလို့ခေါ်တဲ့ယဟန္တာမတိမြတ်တပါမစ္စည်းကသန္တမြို့အံဘာတကဝနလို့ခေါ်ဆိုသောကွေးချူကြောင့်တိုက်ကြည့်မယ်သတင်းသုံးနေတဲ့အဲ့ဒီလိုနေတဲ့အချိန်မှာတနေ့တနားအထာခေါ်စိတ်တော်ကဟပတိယေနာယသမကာမဘူတေနုပါဒင်္ဂမိဥပါဒင်္ဂမိတဝါအာယသမံတံကာမဘုံအပိဝါတေတဝါဧကာမန္တနိတိတိသရုပ်ပေါ်နိုင်အောင်လို့ရင်တို့အရှင်ကာမဘူးဆိုတဲ့မတိမစ္စည်းကသန္တမျိုးကိုယ်ယူကြောင်းတိုက်သတင်းသုံးနေတော်မူတဲ့အခါတနေ့တနိုင်ကြောင်းတကားစိတ်တတိအရှင်ကာမဘူးရှိရာကြောင်းတိုက်လာယိုသိညာတို့ရှိခိုး၍အပြစ်၆ပါးလွတ်တဲ့နေရာကထိုင်ပြီးတော့နေအမည်မိမိတို့စိတ်ထဲမှာအရှင်ကာမဘူးဆိုတဲ့ရဟန္တာကိုတော့ကြောင်းတကာစိတ်တတိအဲ့ဒီနှစ်ဦးကိုမြင်အောင်မှတ်အဲ့ဒီလိုအပြစ်လွတ်တဲ့နေရာကယုသိမြတ်လို့ရှိခိုးပြီးထိုင်းနေပြီးတဲ့ဆိုရင်မဲ့အရှင်ကာမဘူးကစိတ်တတိကိုပြဿနာတစ်ခုမေးဘယ်နဲ့ဟောတာမိတံဃပတိဘဂဝတာကဟပတိကြောင့်တကားတထေးကြီးဘဂဝါတာမြတ်စွာဘုရားသည်ဤတံဤယခုပြောဆိုမဲ့တရားစကားကိုဟုတ်တံဟောတော်မူအပ်ပါသည်ကြောင့်တကားကြီးမြတ်စွာဘုရားကအခုပြောမဲ့တရားဟောတယ်ဟောတာလေဘယ်လိုလဲနေလင်္ကောတိတပစ္ဆာတော်ဧကာရောဝတ္တတိရထော
Ani gampata ayantam senyato tam abandhanam. Ti. Nilimo di tabisaro ikaro vodati rato. Ani gampata ayantam senyato tam abandhanam huye. Hodam yaswapaya hoja abhavi. Chandragaji. ยัสสะพะยาโหติเตยาตาชาโหติภาษิตุงพะยาอิมัสสะโคกะหะปะติภะคะวะตะสังคิฏฐีนะปะติจันตะกะถังวิถาริณะอัฏโฐตะตะโบกะหะปะติจังตะกะตะเถจีภะคะวะตะเมสสะพะยาติสังคิฏฐีนะอะจิอะภิภาษิตัตตะโหจาอะโตอิมัสสะอิเตยาสะกะอิ ဝိထာရိနအကျေအချင်းအထောအနှစ်အတိတ်ပဲကိုကထံတတ္ထဘောဘေသူမှတ်ရမလဲတကားကြီးမေးလိုက်တကားကြီးတဲ့ဖေကအကျင်းဟောတဲ့အဲ့ဒီဂါထာရဲ့အနှစ်အတိတ်ပဲကိုဘယ်လိုသိရမှတ်ရမလဲစိတ္တသတိဉာဏ်ပညာကြီးတဲ့အကြောင်းဒီသုတ်တန်နဲ့လည်းသင်ရှားတယ်နော် ချင်းချမ်းနိုင်တယ်ဒီတော့စိတ္တသတိကပြန်ပြီးဘယ်နဲ့ဂိဉ္ဇုခောဧတံဗန္တိဘဂဝတာဗာတိတံဗန္တိအရှင်ဖုရားဧတံဤယခုအရှင်ဖုရားရွတ်ဆိုတဲ့တရားဂါထာကိုဘဂဝတာမြတ်စွာဘုရားဒီဗာတိတံနုခောဂိဉ္ဟောအပ္ပါဒလားဖုရားအရှင်ဖုရားအခုအရှင်ဖုရားရွတ်တဲ့တရား မြတ်စွာဘုရားဟောအပ်တယ်ဟောအပ်ပါသလားဧဝံဃဟတတိဤတရားကြီးဖရာဟောတာဒီကတာအဲ့ဒီတရားစိတ်တသတိမနာဘူးဒါပြင်းရင်ဒီတရားဂါထာကဒီလိုရှိတယ်ဒီ ဒီတရားဂါထာကဘေကအခြေအမြင့်လဲလိုက်ရှာရအောင်ဘုန်းကြီးပါဠိတော်ကြည့်စိတ္တတန်ရုပ်ဟောတချို့တချို့ကြတော့ပါဒာယနေပါဒာယနဝဲ့၌ဟောတယ်ဒီမှာဘေရလူပါဘေနှိုက်ဖျားဟောတယ်မှာအင်းဒါနဲ့အထကထာဖွင့်ပြချက်ကြည့်ပြန်တော့လေ အထကထာမှာအစအနပါအဲ့ဒီပါဠိအစအနပါဠိဒီနေလင်ကိုသေတ္တပစ္စာတော်ဧကာရောဝတ္တတိရထောအနိကံပတ္တအာယံတံစေနတောတံအဘန္ဒနံဒီကထာရဲ့ရှင်းနာကစကားသုံးမိရစကားလေးကိုပြီးတော့အထကထာကပြတော့ ဒီကတာအထကထာမပြအဲ့ဒီကိုပြီးပြတဲ့စုံကြီးရဇာကားကိုတန်ရုပ်ပါဠိတော်ပါဌမဥ္ဇာမျက်နာ431မှာဆိုလို့သွားကြည့်ဒီကတာပါဘုရားကမဟာကပိညာမထီရဲ့အကြောင်းဒါတော့ဘယ်လိုနည်းနဲ့မဆိုဒီမူလဒီတရားဟောရင်အကြောင်းကို နာလေမဖုန်ကြီးကိုယ်တိုင်ကသိမှဒီတရားတော်မှတွေကိုအတိပေးဟောဖြစ်မတွေ့မဖြစ်ဘူးဆိုပြီးတော့သံယုတ်ပါဠိတော်ပေါ့သုံးအုပ်စလုံးကြည့်ဘယ်မှမတွေ့ပြန်ပြီးစဉ်းစားဒီဂါထာမျိုးဘယ်မှာပါမလဲခုတ်ကကနိကေတိ အဲ့ဒီပထမအုပ်မှာဂါထာတွေရဲ့သူစစ်ဆိုပြီးတော့ဂါထာတွေကိုအလုံးဖော်ပြတယ်အဲ့ဒီမှာတော့ဂါထာတွေသိညာတာပဲဆိုပြီးတော့အဲ့ဒီခုတ်ကနိကေပထမအုပ်ကြည့်လိုက်တော့ဒီဥစ္စာကဥဒ္ဒံပါဠိတော်မှာဒီဂါထာပါတယ်ကဲဆိုကြပါစို့တစ်ချိန်မှာသာဝတိကြည်ဇေတဝံကြောင်း၌မြတ်စွာဘုရားတည်ထင်းသုံးနေတယ်အခုဒီသုတ်ကိုအသာရနာထား
ေကံသမီယံဘဂဝါသာဝတိယံဝိရတတိစေတဝနိအနာထပင်ဒီကံသအာရမေတချိန်ကသာဝတိပြင်းမွန်စေတဝန်ရွှေကြောင်မြတ်စွာဘုရားကိန်းအောင်မွေလျော်နေတော်မူတဲ့အခိုက်ဖြစ်တဲ့ဒီနာခောပနာသမယေနအာရသမလကုံတကဗတ္တိယောဘိက္ခုနံပစ္ဆာတောဘိက္ခုနံသမဟုလနံဘိက္ခုနံပိဋ္ဌိတောပိဋ္ဌိတောအနုပန္ဒီမြတ်စွာဘုရားသာဝတိပြည်မူစေတဝန်ကြောင့်ဂိမ်းအောင်မွေလျော်နေတော်မူတဲ့အခါအရှင်လကုံတကဗတ္တိယဆိုတဲ့အတိတိသာဝကကြီးထဲမှာစည်ရင်ပါတယ်နော်ဒီကိုရောကနင်းနေပုနာမည်ရင်းကဥပတ္တိယသို့သောအရက်ကတော်တော်ပုပုလို့သူ့ကိုလကုံတကဗတ္တိယလို့ဒီလိုနာမည်တက်အရှင်လကုံတကဗတ္တိယဒီမြောင်ညစွာသောယဟန်တို့ရဲ့နောက်တော်တော်ကိုဝေးဝေးကနေပြီးတော့တပါးတဲ့လိုက်ကဲနားလည်အောင်ပြောကြတော့အရှင်မဂုဏကဗတ္တိယကလည်းပဲပြောတော့အောင်သူ့သူကအာတဝေါကုံခန်းယဟန္တာဖြစ်ပြီးသားအဲ့ဒီလိုအာတဝေါကုံခန်းယဟန္တာဖြစ်တာကအရှင်သာရိပုတ္တရာရဲ့တရားကိုနာရအရှင်လကုံကဗတ္တိယယဟန္တာဖြစ်အဲ့ဒီလိုယဟန္တာဖြစ်တဲ့အရှင်လကုံကဗတ္တိယဒီများစွာသောယဟန်တို့နဲ့အတူတကွသာဝတိကြီးရဲ့အပြင်ဘက်မှာရှိတဲ့ရွာငယ်တစ်ခုမှာဆုံးခံသွားကြအဲ့ဒီကဆုံးခံပြန်တော့များစွာသောယဟန်ကြီးကရှိကသွားအရှင်လကုံကဗတ္တိယကိုတော်ကခန္ဓာလနောက်ကလိုက်ဘာဖြစ်လို့ဒီကိုယ်တော်ရင်းနဲ့အနိကမလိုက်တယ်လဲဆိုတော့သူကပုလို့ပုတာနဲ့ဗာဆိုင်တော့ဆိုတော့ပုတော့ဒီညာစွာသောယဟန်ဒီထဲမှာပုထုရှင်ကိုယ်တော်တွေကလည်းပါသေးဆဘေဒီတို့လို့ခန္ဓာနောက်ကိုယ်တော်တွေကလည်းပါဆဘေဒီယဟန်တို့လို့ခန္ဓာနောက်ကိုယ်တော်တွေကအဲ့ဒီအရှင်လကုံကဗတ္တိယတွေ့ရင်ကိုယ်တော်ကြီးကပုပ္ပုကလေးဆိုတော့ဇပင်ဆွဲလိုက်ခေါင်းကင်တွန်းလိုက်နှိမ့်ရကင်ဆွဲချမ်းလိုက်နှာခေါင်းကင်ကြီးလှုပ်လိုက်အဲ့ဒီလိုသူတို့ကစားကြနိုင်လို့မင်းတက်ပါဟိုချစ်လို့တော့လှုပ်တာပဲဒါပေမဲ့လို့ဒါဟာယဟန်သိက္ခာနဲ့ကြည့်ရင်ပေါ့ဟိုနိုင်လို့မင်းတက်ပြုတ်လှုပ်ကြအဲ့တော့အရှင်လကုံကဗတ္တိယကဒီလိုကလည်းပဲအပြုတ်မခံခြင်းမိမိကိုယ်တိုင်ကအာတဝကုန်ခန်းတဲ့ရဟန္တာဆိုတော့တည်ငြိမ်သောဣန္ဒြေနဲ့ပဲကြွတယ်။အကယ်၍ကိုတော်ကြီးနဲ့ပေါင်းလိုက်ရင်ဟိုကိုတော်ကနောက်ဒီကိုတော်ကနောက်နဲ့ဆိုရင်ပေါ့လေ။အဲ့ဒီနောက်တဲ့ကိုတော်ဒီမှာလည်းပဲအကုသို့ဖြစ်။သူ့အဖို့ရန်လည်းပဲသူနှလုံးသွင်းခြင်းနဲ့ကမ္မထံကိုသွင်းရမှာမဟုတ်။အဲ့ဒါနဲ့ကိုတော်ကြီးနောက်နာခက်လန်းလန်းချံပြီးလိုက်။အဲ့ဒီလိုက်လာတော့မှမြတ်စွာဘုရားကစေတဝန်ကျောင်းတိုက်ထဲကနေပြီးတော့ယဟန်နေနဲ့ဓမ္မတဘာဓမ္မယုံကြီးကနေပြီးတော့စန့်ကြည့်လိုက်။ဟာကိုတော်ကြီးဆွမ်းမပြန်လာတဲ့ကိုတော်ကြီးအများကြီးကရှေ့။အဲ့ဒီနောက်ကခလန်းလန်းကနေပြီးတော့ရှင်လကုံကဗတ္တိယလိုက်လာတာကိုဖရာစေတဝန်ကျောင်းတော်မှာယဟန်နေတရားဟောမဲ့ဓမ္မဒနဗုဒ္ဓဒနဓမ္မပလင်ဘောကเออธรรมยุงเนี่ยพุทธาตนะธรรมปลินมองก็นี่พี่ล่มย่อจี้ไล่တော့ញញော်มูเอ้อปาลีတော့จ่าတော့อัตตะตาขอพระกวาพระกวาเมียสวาพยาติอายตมันตังละกุณฑกังอศีลละกุณฑกังบัตติยังอศีลละกุณฑกะบัตติยะโกเพลูเลดีโกတော့เลยแต่ดีဒီယဟန္တာကိုယ်တော်ရဲ့အရေးအသွေးကဒုဗ္ဗနာနဲ့အယုတ်ကလည်းဆိုးရှာတယ်ဒုဒ္ဒတိကံကြည့်လို့ကလည်းဘယ်လိုကြည့်ကြည့်အဆင်မပြေဘူးတဲ့။အ
go di magan pu le pu. Guru le a pu pu le. Bhikkhu hi bari bhavi daru bhaan bhikkhu hi sabbhi asa shi de. Nau vye vye yahan do ga bari bhavi daru bhaan. Na yue swe lai. Na kong swe lai ne. Gaza a zhwamu ante dhabo shi do ayatamantam la kong da kam badiyang. Asin la kong da ka badiyago tamahula nam bhikkhu nam yam ya swado yahan do yi. Betty do, nama, nama. Agisantan lane, the go do that do what a week I've been at the time in no movie. Caslan Landera. Yes, Abia. You got Susha. You look at him, Beluma, same of you. A young Alepu. Kuroniga. Oh, Bushus and my Leve Kaliana, Bushus and Moho Hude. Can no, no. Oh, sabbe dilo, dilo da nama, kasudu kanam no gulorega, slomu a gaza jize ade, asin lakum de ka gulor, yandi naka kalananga laila da piyara, a wiga lambi mine. Ni noma, hodi gulom yamau si nere, yandi go, badata no domi bekawi. Edam bekong. Badata no domi beku la konga gambadiya. Dambahula nam beku nam betido betido. Agisandam dobanam dodati kang okoti makam beku I bari bawi daru ba. Chidaru. Oh, jida. Ayogale sushare. ยุคกันซูราก็ตะชู่จ้ะแล้วเนเน่จี้ตาเดอศีมละดอเลยเวจี้เปียวเดอศีปีปีบ่อศีอชู่ปีปีหมู่ตะชู่ชีเดอศีมละดาเดจ้ะอศีอชู่ก็เลยเบลูนี้เนี่ยมาไม่ปีบูปีดอเลยเวอะอะอะม้องก็เลยบ่ามาไม่ชีบูปุเอรี่อะตั่วซะเบกีโตโลคันนอมนอกโกดอรี่ก็ นครซวยไล่เนยั่วซวยไล่อกสาคันยะเดละกงกะบัตติยะยะหังโหญาสวาโดยะหันโดนอกมาคัลลันลันน่ะไล่ปาลาราโกฉิตาโดมิญญะเยลาญัตตาพะยามีเบกวียานโนญะโอฉิตาโดดุบันนังอะสิมละดอดุฏฐติกังจี้ล้วยมะยะออง อเสมเปโตอโกติมกังปุกวะโตเบกุอิอภอยะหังโตกาสัพพะกิโตโลยะหังโตกาปริภวิตารูปังล้วงโมอันเตตะโบสิโตละกงตะกังปัตติยังเบกขุงละกงตะกาปัตติยะยะหังโกนามหุลานังเบกขุนังญาสาโตยะหังโตอิเปฏิโตเปฏิโตนอกมานอกมา อกิสันตังติญญิงโนตมะติเนลานีปิโกปัตตะทานโนปัตตะทานุญญญะเยมะหุหลาพะยะกะเมยันนี่ก็เลยพะยะပြောเลยสั่นจิတော့ญญะเอวันบันติญิ้มบะเลยญัสสาพะยะญัสสาพะยะดีกูโรโหดีโลบะลุပြောอวาลุเวะ အစိတ်ပြင်းထန်တဲ့မွေနဂါကိုကလေးတွေသွားပြီးတော့ကိုင်းတယ်လို့ဒီကိုယ်တော်ရဲ့တကူဒီကိုယ်တော်ရဲ့အနုဘော်မသိတော့ကလေးနဲ့တူတဲ့ဆက်ပဲကြီးကိုယ်တော်တွေကနေရွှဲဆွဲရမ်းလိုက်ခေါင်းကြီးကိုင်လှုပ်လိုက်နှာခေါင်းကြီးကိုင်ပြီးတော့ဟိုသွားလိုက်တွန်းလိုက်ထုတ်လိုက်ကိုယ်တော်လေးကပူပူအကုသိုလ်တွေများကုန်တော့မယ်ဒီတော့ဒီကိုယ်တော်ရဲ့ ခုံကြီးကိုငါဖေရဟောမှာနောက်ကိုမချိမဲ့မြင်မယောမသိမှုမပြုကြမပြုမှာအခုတို့နဲအဲဒါကြောင့်အခုယဟန်ဒီဒီထဲမှာစားပဲကြီးတွေလဲပါညညရလားချက်သားဟုတ်ကိုတော်လေးပူကွာကွာဒါဘုန်းကဗတ္တိယညသွားတော့သင်္ကားတွေရဲ့နောက်ကနောက်ကခလန်းလန်းကလိုက်လာတာမြင်လားမြင်ပါလေဖေရ
Now, do you go down here, Boma, but he made me move, but you off. Yes, I be. Ito bhikkhave bhikkhu mahiji ko mahanubhavo bhikkhave yananomya uchitaro ito bhikkhu edhi yani mahiji ko jinyato dhagoshi mahanubhavo jinyato anubhoshi ne ne mamane dhago edhiba alonjita no anubhava sore tu tongzang ate dhamma yadaha alonjita Pedule Nasa dama badi tula baru ba ya itina adama bana boba ya ajem pala dama ba zana dama ba niro da dama ba asashi de dama ba go itina I yahangi adama bana boba mawunza zabu iwaru ba ido da boshi de Tātū sāna tamā bāphala tamā bāngirotā tamā bāti nā tūla bārū bāyā lvētā tabo māshī. Bāngdiyo lūrā. Chetātū. Eri gūrā jīrādā. Amīnā nukdā. Chetātū amīnā nuk. Eri gūrā lī. Sāna tamā bā. Tūmā vāngā būrā sāna tamā bā māshī. Pāna tamā bā. Lumo is Abuja Pilatama Bamashi, who? Nero da Damaba. Lumo is Abuja Jide Bed. Dapsin Babio. Mahedika. Dago Jide Surago di di Sabinet. Yazataya Sagula Boda Damade wa Agara Dama Nagari and Babazanti. That and no Dalam Jamasari Abari Otanam de Tua Dame. The young Abhinya Desi Gandhava Ubhata Mbiza Vuharadi. Bhikkhave Yananomya Uchitaro Yanda Antaya Ajin Arahata Po Aloha Kula Buddha Zadi Asara Kula Buddha Konya Amyu Tadodi Angaradama Inyati Chong Ludo Vama Anagari Yang Inyama Chong Yang Bongo Babasanti Kayo Jago Chetaro, Zadi Kula Bouda, so that me, you, Pam, you go, and you go now with Zadi Kula Bouda, call it. Asara Kula Bouda, so that me baga, and you come in, come a gong in, eh? Timimi Kudenga, Kujin, dea gong nago, Asara Kula Bouda, look what. A jin action, a la gong it, and you gong da, look so. Yanda Sataya Kula Buddha Tama Dewa Angara Tama Nagariya Bhavasanti Ajin Arahantapu Aloha Sati Asara Kula Buddha Amyutadodhi Kaumun Zwaare Inya Tadatayane Inya Ditaung Lubauma Inya Matang Yang Bongo Tvanyao Jare Kanyao Jare Anudarang Adu Mashi Lumyato Arahantapu Yolo Yama Sariya Bariyo Tanam Badanam Mega Yama Sariya Nabai Asongshito Dantu Arahatapu Deche Wadami Miamabo Wanai Benle Dayama Binya Desi Gadawa Kurang Kuja Tudo Nyamshin Miamabu Yuya Yue Upadam Biza Arahatapalatama Bawanzare Akama To Arahantapu Nibhizongye Vuhara Disa Nile Nile Nai Nyasa Piyara Tungkun Diyo Chetaru Anye Nukte Lu Mya Eri Guru Atimadila Jane Chagu Anubo Anunji Lu Mawan Zabude Zana Tamaba Me Pala Tamaba Niroda Tamaba Pe Tamaba Mamishi ตาตะโกจีดาโกပြောတယ်သူလေအေးသာသနာမှာအမျိုးကောင်းသားတွေရဟန်းအဖြစ်ရောက်တာဘာလို့ဖို့အရဟတဖို့မြောက်ကိုပြီးတော့ရဟန်းပြုတာအေးမြောက်ကိုတဲ့သာသနာတိဟူသောဗြဟ္မာစရိယာမေဂတိဟူသောဗြဟ္မာစရိယာရဲ့အဆုံးဆိုတဲ့သာသနာရဲ့ပန်းတိုင်ဆိုတဲ့အရဟတဖို့ကိုလေသူဟောဒီမျက်မှောက်ဘဝမှာပင်ထူသောဉာဏ်ဖြင့်
นี่ได้นี่ได้อรหัตตโพธัมมาบะวนซานี่ไหนเดโกรอเด้ต้องไปเปล่าละเอ้อถ้าဖြင့်อานุภาวะต้องส่งขันธ์อัตโตอรหัตตโพชันนานิพพานชันนาดาเยจี้เจดาโกโหตัตติยะอกุสาไปเนี่ยเปล่าญาติเอริโลไม่ရှိပြီးတယ်တော့အရှင်လကုန်ကဗတ္တိယကို ဗတ္တိယအကြောင်းကိုပေါ့လေဆက်ပဲကြည့်လေသိကြည့်လက်ဖြားနေမှာမတွေ့ဘူးအဲ့ဒီမှာမြတ်စွာဘုရားကဝန်တန်လုံးလို့